参加交际活动。ဒါကရဲမပင်မြို့နယ်မှာလူဦးတော်လှန်ရေးအတွင်းကြာဆုံးသွားတဲ့အသက်20နှစ်အရွယ်ရဲဘော်သေးဝေဦးခေါ်ရဲဘော်တာလရဲ့မိခင်ပါဇူလိုင်26ရက်ကစကိုင်းတိုင်းရဲမပင်မြို့နယ်မှာလူဦးတော်လှန်ရေးအတွင်းကြာဆုံးသွားတဲ့ရဲဘော်လေးဦးရဲ့ကျန်ရစ်သူမိသားစုဝင်တွေအံ့ဩဝမ်းသာသွားစေဖို့ဝါဇန်တကန်ကလှူဒန်းခြင်းနဲ့အတူသွေးကောင်းကူပိတ်မှန်ကိုပါပြုလုပ်ပေးခဲ့တယ်လို့ရဲမပင်ခရိုင်တယင်း28ဓမ္မဆိုင်တမရော်ရဲ့တယင်းဘူးဘူဆွမ်းကပြောပါတယ်ကြာဆုံးရဲဘော်တွေအတွက်ရည်စူးပြီးကျန်ရဲသူမိသားစုဝင်တွေအပါအဝင်ရဲရွာဒေသခံတွေကိုဝါဇိုတင်ကန်းကတ်လူဖို့လာခဲ့ကြရန်သာအတိပေးထားပြီးသူရဲကောင်းကူပိတ်မှန်ပြုလုပ်ဂုဏ်ပြုဖို့အစီအစဉ်ကိုတော့အလုံးအံ့ဩဝမ်းသာသွားစေဖို့အတွက်အတိမပေးဘဲလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့ဘူဆွမ်းကဆိုပါတယ်ကိုကလည်းဒီမျိုးဆိုတဲ့ဗီနိတဲ့ရဲကလည်းမှဒီနေဆိုလည်းမသိဘူးအတိတပဲလေးတွေတာဝန်ကြီးကြီးနာတွေကြောင့်တော်လည်းမှာအတိအကျအနေနဲ့ဖြစ်ဖို့ဆိုပြီးတော့ဒီပြည်မှန်ကိုငါမသိခင်မှာငါသားရင်းငါဒီပြည်တွေအတွက်တာဝန်ကြီးအောင်လုပ်မယ်ဆိုရင်လုပ်လိုက်တယ်။တိုးတဲ့နေရာမှာမိဘတွေတော့မသိပါဘူး။ဘနဲ့ချာမှဘာလို့ဒီငန်းကဲဆိုပြီးတော့အဲ့လိုခေါ်ပြရမှအဲသူတို့ကိုဒီလိုပြည်မှန်ကိုဝင်နေအီလူကြီးတွေချာဝဲတဲ့ကလို့တော့သူတို့တော်တော်လေးအာဝပါကြတယ်ပေါ့နော်။ဘာလို့ဒီငန်းကဲတဲ့ခေါ်ရစ်ဆက်တယ်ပါဘာလို့ဒီငန်းကဲတဲ့အမိဘတွေကိုလည်းဒီသူအာဂန်ဒီသူရဲ့သားတွေကိုရဲ့တပ်ပေါ်လေးကိုလည်းအမတရားတပေါ်လေးလက်ဆောင်ပေးလိုက်ပါလေဗျကျဆုံးသွားတဲ့ရဲဘော်လေးဦးဟာစေတန်းကြောင်းသားဖြစ်တဲ့အသက်18နှစ်အရွယ်ရဲဘော်အောင်ပိုင်စိုးနဲ့အသက်20နှစ်အရွယ်ရဲဘော်သေးဝေဦးခေါ်ရဲဘော်တာလာတို့ဦးဟာနှုတ်ဦးတဲ့သောသားတွေဖြစ်ကြပါရယ်အသက်40နှစ်အရွယ်သက်စိန်မူမင်းစော်ခေါ်ငှက်ကြီးကလူပြိုကြီးဖြစ်ပါရယ်အသက်30နှစ်အရွယ်ရဲဘော်မိုးလင်းခေါ်တွေ့မချောင်ကတော့အမျိုးသမီးနဲ့အတူအသက်10နှစ်အောက်သားနှုတ်ကျန်ရစ်ခဲ့ပြီးအာနာမတင်းခင်ကတော့မြို့ဖလာတောင်တူလုပ်ငန်းလုပ်ကံရင်အသက်မွန်းချောင်ပြုတ်လုံနေသူတွေဖြစ်တယ်လို့ဆိုပါတယ်။နှစ်ကြီးကတော့2024လေးလပိုင်း29ရက်နေ့မှာကြားခဲ့တာပေါ့။ပေါင်းပြီးနေပြီးတော့မှသားသိင်းနေတယ်ပေါ့နော်။အဲမှာကြာဆုံးခဲ့တယ်။နာရဲဘော်အောင်ပိုင်ဆိုးနေတာတော့ဒီစစ်ကြောင်းကလာတဲ့အချိန်မှာနိုင်ငံဆောင်ရင်မတန်နဲ့အဲ့မှာစစ်ကြောင်းနဲ့မိမိရောသက်ခံနေပြည်မရှောင်းဘူး။အဲရဲဘော်မိုင်ဆိုးလေးရဲ့အားလည်းဒါတော်ရီရောသားလို့ပြောပြရပါလေ။အကြီးကမိမာနဲ့ဟိုဘောနော်ဘာလို့အားဆရာတော်မွေးစားထားတာပါနော်။သူနည်းရဲဘော်ရဲ့အဲမိမိကကာမင်းဝင်လာတော့ဒါတယောက်တည်းသမီးတယောက်ဒါတယောက်တည်းပေါ့ဒီမြန်မာကိုဒါတယောက်တည်းမလို့ချင်းနေဒါရောကိုစစ်ချမ်းသာအောင်ဆိုပြီးတော့ဒါရင်ဆန္ဒအဝေးဆွေးနွေးလိုက်တာပေါ့။ဒီတဲ့ချင်းမှာကလေးကစကမ်းမှာတောင်းထားကြရင်းနဲ့ဒီတွေ့ရကုသချောပါယောဂပါတွေ့ရတင်းပြီးတာယောဂနဲ့ရှင်းုံတည်မှတဲ့ရှင်းပုံပါပဲအဲဒီရဲဘောကဆောင်းဆောင်းရတာပေါ့တယင်မှုဘူဇွမ်းကတော့တော်လန်ရေးထဲမှာအသက်ရှင်ကြံရအောင်မယ်ဆိုရင်လူဥတော်လန်ရေးပြည်ဆုံးသွားတဲ့အခါကြာဆုံးသူရဲ့ကောင်းတွေအတွက်တောင်ကုန်းပေါ်မှာလွမ်းစေတီလေးတဆူနဲ့နောင်လာနောင်သားတွေအာဇာနည်ရဲဘောလေးတွေအတွက်အမြဲတမ်းရည်မှန်းကုသိုလ်လုပ်ပေးနိုင်ဖို့အာဇာနည်ဘုန်းတော်ကြီးကြောင်းတိုက်ကိုလည်းတည်ထောင်ပေးခြင်းတည်တယ်လို့ဆိုပါတယ်